မင်္ဂလာပါရှင်ရေဘုတ်2015ထထောင်ဆန်ငါရွေးကောက်ပွဲထူးစည်တဲ့ငါကျိုးဇော်ပါတယ်ကျမကတော့ရမေဦးပါဒီတစ်ပတ်အတွက်စူးစိထားတဲ့သတင်းတွေကိုတော့တောင်တွင်းကြီးမြို့ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးသတင်းကတော့ရွေးကောက်ပွဲကျင်းပတဲ့နေ့မှာမဲဆွဲဆိုတဲ့အကြောင်းသားချက်နဲ့ဒီခံပြောင်းပါတီကတိုင်နေထားတဲ့အကြောင်းကိုတော့ပခုတ်ကူမြို့ကသတင်းထောက်ကိုမြင့်နိုင်ကပေးပို့ထားပါတယ
မှာနိုဝင်ဘာလ24ရက်နေ့ကလာရောက်စစ်မေးခံခဲ့ရပါတယ်။အေးမဲဟောမပြေတဲ့နေရာနေပြီးကြောကျွန်တော်ဝမ်းမဲမစ္စစီယိုမှာဆိုတော့တိုင်ခမ်းလို့ရစင်အောင်လာရောက်ပြီးကြောအခုလိုတိုင်ကြားမှုအတွက်ရွေးကောက်ပွဲဥပဒေပုံမှန်တွေနဲ့အမှုဖွင့်ခံထားရတယ်လို့ပခုတ်ကူမျိုးမှရဲစခန်းမှာလာရောက်စစ်မေးခံရသူတဦးကပြောပါတယ်။ပုံမှန်67နဲ့ပုံမှန်67နဲ့အဲ့မဲဥကျော်စုကနေပြီးရောခုပဲတခြားအဲ့ရှင်ဒီကနေပြီးကြောဥကျော်စုကနေဆက်ထားရဆိုတဲ့အကြောင်းကျွန်တော်လည်းပခုတ်ကူမျိုးနဲ့မြစ်ချေရဲစခန်းမှာ6မှု၊ကမ်းမရဲစခန်းမှာ9မှုနဲ့ပခုတ်ကူမျိုးမရဲစခန်းမှာ9မှုစုစုပေါင်း18မှုရှိတယ်လို့သိရပါတယ်။ကျွန်တော်မျက်နှာတင်ပြပို့ထားတာပါ။2015ရွေးကောက်ပွဲမှာရှုံးနေခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တွေဟာအရက်ဖက်လူအဖွဲ့အစည်းတွေမှာကူပြောင်းတောင်းဝင်ထမ်းဆောင်နိုင်လို့ရတယ်လို့ American Chase Site National Democratic Institute NDI ကမြန်မာနိုင်ငံဆိုင်ရာညွှန်ကြားမှု Mr. Rich Kiwi ကပြောပါတယ်။ဒီလိုမျိုးကူပြောင်းတောင်းဝင်ထမ်းဆောင်တာဟာအမေရိကန်နိုင်ငံအပါအဝင်ဒီမိုကရေစီနိုင်ငံတွေမှာလုံလေကြလေ့ကျင့်တစ်ခုဖြစ်တယ်လို့သူကလည်းထောက်ပြသွားပါတယ်။ NDI ဟာမြန်မာနိုင်ငံရွေးကောက်ပွဲမှာလွှတ်တော်ကိုယ်စားလှယ်ကိုအရေးအသွေးတွေမြှင့်တင်မှုအတွက်ဆောင်ရွက်ပေးနေတဲ့အဖွဲ့အစည်းတစ်ခုလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာမတန်ဆွမ်းသူဥယျာဉ်ဟာ23သိန်းကျော်ရှိပါတယ်။2015ရွေးကောက်ပွဲမှာမတန်ဆွမ်းသူတွေရွေးကောက်ပွဲတွေပါဝင်နိုင်မှုအတွက်ပြည်သူ့ရွေးကောက်ပွဲကော်မရှင်ရဲ့ကောင်းမွန်တဲ့ပူးပေါင်းဆောင်ရွက်မှုတွေအများကြီးကိုရရှိခဲ့တယ်လို့မြန်မာနိုင်ငံမတန်ဆွမ်းရှေ့ဆောင်အဖွဲ့ကပြောပါတယ်။မတန်ဆွမ်းသူတွေရဲ့အခွင့်အရေးကိစ္စပြည်သူ့ရွေးကောက်ပွဲကော်မရှင်ကိုချဉ်းကပ်ပြီးတော့မှကျွန်တော်တို့ပညာပေးဆောင်ရွက်တဲ့အခါမှာသူတို့ဘက်ကအရန်စိတ်ဝင်စားတယ်။အရန် positive ဖြစ်ပြီးတော့ willingness ဖြစ်တယ်ပေါ့။မအောင်လဲလို့ကျွန်တော်သုံးသပ်လိုက်တဲ့အခါမှာဒီ disability rights ပေါ့မတန်ဆွမ်းသူများအခွင့်အရေးကိစ္စလို့ပြောရင်တို့တော့ sensitive မဖြစ်ဘူးလောကကံရတာအဆင်ပြေတယ်တို့နည်းတူကျွန်တော်တို့ရဲ့အခွင့်အရေးကိစ္စတွေဆောင်ရွက်ပြီးတယ်ဆိုရင်ဒါတို့တို့လည်း image ကောင်းတယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့အရေးကိစ္စအတွက်ဟိုကျွန်တော်တို့ပြောဆိုရတာအရေးဆိုတဲ့ဟိုကျွန်တော်တို့တောင်းဆိုတဲ့ဒါတွေတော်တော်များများဖြည့်ဆည်းပေးပါတယ်ဒါအပြည့်သဘောတို့ရဲ့တုံ့ပြန်မှုကတို့တို့လည်းဟာလာကျွန်တော်တို့ဒါ image ကောင်းတယ်ကျွန်တော်တို့တော်လည်းဝင်းပေါ့နော်အဆင်ပြေတဲ့အခြေအနေတစ်ခုဖြစ်စေတယ်မကွေးတိုင်းဒေသကြီးရဲ့လွှတ်တော်၃ရက်မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအပြည့်အဝအနိုင်ရရှိခဲ့ပါတယ်မကြခင်တတက်ကုံဆုံးမှာဖြစ်တဲ့ဦးသိန်းစိတ်အစိုးရလက်ထက်မှာဝေတိုင်းဒေတာကြီးရဲ့အုပ်ချုပ်ရေးဟာအများကဝေဖန်စရာတွေဖြစ်ခဲ့ပါတယ်လာမယ့်အစိုးရတက်လက်ထက်မှာရောမကွေးတိုင်းဒေတာကြီးမှာအသက်ပြောင်းလဲဖွဲ့စည်းမဲ့အစိုးရဖွဲ့ဟာစိန်ခေါ်မှုတွေရင်ဆိုင်ရဖွဲ့ရှိတယ်လို့မျိုးသားလွှတ်တော်အမတ်ဦးအောင်ကြည်ညွန့်ကအခုလိုပြောထားပါတယ်အဓိကရင်ဆိုင်ရမယ့်အခက်အခဲကဘာလဲဆိုတော့အခြေခံတကြရှိနေတဲ့အရင်ဒီတက်တန်းတွင်းထဲမှာကြာနေတဲ့စီးပွားရေးလက်ဝတ်ကြီးအုပ်စီးပွားရေးလုပ်ငန်းရှင်များ ਨੇ သူတို့ရဲ့အဝန်အဝိုင်းတွေဟာအခြေခံပြည်သူတွေအပေါ်မှာဘလောက်ထိဆိုးကျိုးတွေတက်ရောက်နေသလဲဆိုတာကိုလေ့လာစစ်ဆေးဖို့လိုမယ်အဲ့တော့ဒီလူတွေကပြုတ်ပြင်းပြောင်းလဲပြီးတော့အကျိုးလိုလာတဲ့စိတ်နဲ့ပူပေါင်းဆောင်ရွက်ဖို့လဲကန့်လန့်ကြိုဆိုဖို့တော့လိုတယ်အဓိကကတော့တကယ်ဆိုရင်ဗမာနိုင်ငံရဲ့တိုင်းဒေသကြီးတွေအများစုထဲမှာမကွေးတိုင်းဟာတဘာဝတန်ရာဇာတအထွတ်ဆုံးဒေသဒါမလို့တဘာဝတယံဇာတအထွတ်ဆုံးဖြစ်တဲ့မကွေးတိုင်းမှာရှိတဲ့တကယ်ဒေသခံပြည်သူတွေကတော့အခုချိန်ထိဆင်းရဲတွေနဲ့မှပဲရှိပြီးတော့လူချို့ရဲ့အကျိုးစီးပွားတွေအတွက်ပဲဖန်တီးဖော်ဆောင်ထားသလိုဖြစ်နေတာအရေးကြီးဆုံးရင်ဆိုင်ရမယ့်ကိစ္စလို့တွက်ထားတယ်အခုတင်ဆက်ပေးခဲ့တာတော့တပတ်အတွင်းရွေးကောက်ပွဲဆိုင်ရာသတင်းချင်းတွေဖြစ်ပါတယ်ဆက်လက်ပြီးတင်ဆက်ပေးမှာကတော့ရွေးကောက်ပွဲဆိုင်ရာသူတို့အမြင်ဖြစ်ပါတယ်ချွေးမြို့တော်လို့တင်စားခေါ်ကြတဲ့ရေနံထွက်ရှိတဲ့6မြို့နယ်ဟာဝင်ထမ်းအများစုနေထိုင်တဲ့မြို့ဖြစ်ပါတယ်။မကြခင်အစ်စ်ထမန်ဖွဲ့စည်းလိုက်မဲ့အစိုးရအသက်လက်ထက်မှာ6မြို့နယ်ဒေသခံအပြည်သူတွေကဘာတွေကိုမျှော်လင့်သလဲဆိုတာနဲ့ပတ်သက်ပြီးအမြင်တွေကိုစုစည်းတင်ပြထားပါတယ်။ဦးဖြတ်တန်းလာတဲ့ဘဝနဲ့ပြောရရင်တော့အရင်အစိုးရလက်ထက်မှာအမှန်တိုင်းပြောရင်တော့ဦးတို့ပဝင်းကျင်မှာမှောင်နေတယ်လို့ထင်တယ်လေခုတော့အလင်းရောင်ငင်းနေရပြီလို့ထင်တယ်ဘာလို့လဲနောင်တက်မဲ့အစိုးရကိုလည်းဥယုံကြည်တယ်လက်ရှိရွေးကောက်ပွဲရလက်အနေနဲ့လည်းပြည်သူပြည်သားအလုံးကငြင်းငြင်းချမ်းချမ်းနဲ့လည်းလုပ်ပြတယ်အနာပိုင်အဖွဲ့အစည်းကလည်းငြင်းငြင်းချမ်းချမ်းနဲ့တွဲပြောင်းမယ်လို့ပြောတော့ဥကယောက်ျားတွေဆိုတော့ယုံတယ်လေ
ကျွန်တော်တို့ဝန်ထမ်းတွေရဲ့ဘဝဝန်ထမ်းတွေနေတဲ့အိမ်ရာတွေဆိုရင်တော်တော်ချိုးတက်တဲ့နဲ့စိုးစိုးပြပြနေရတဲ့အနေထားကြီးမှရှိတယ်ကျွန်တော်အဲ့အရာတွေကိုကျွန်တော်တို့ဒီဒေတာဝန်ထမ်းများတဲ့အတွက်ဝန်ထမ်းတွေကိုအဓိကအကြဆုံးပေါ့နော်သူတို့ရဲ့နေထိုင်မှုတန်းရာတွေအဲ့သူတို့ရဲ့ဟိုကရေကောင်းမွန်တဲ့ဟိုဘာလို့ရေတိုင်းစနစ်ကောင်းမှုတွေနော်သူတို့ရဲ့ကလေးတွေရဲ့ပညာရေးတ
ဒီကလိုချင်တာကတော့ဒီမြို့နယ်ပတ်သက်ပြီးတော့ပညာရေးကျန်းမာရေးလူမှုရေးဟိုဟာပေါ်ဒီမြို့စီမင်းသားရေးပေါ့အဲ့ပိုင်းနေနဲ့ပတ်သက်လာလို့ရှိရင်ကျွန်တော်တို့မြို့လက်ရှိနေထဲမှာအမှန်တမ်းအောက်တန်းကြပါတယ်ဒီအမိုက်ပုံတွေပါတွေကစာကုန်အဲ့ခြေနေတဲ့အကုန်လုံးကနောက်တက်မဲ့အစိုးရလက်ထက်မှာတော့ဒီအကုန်လုံးကဒီဘတ်ဂျက်ပေါ်မှာလည်းမှီပြီးတော့ကြတော့စနစ်တကျလုပ်ပေးသွားနိုင်လိမ့်မယ
ခွင့်ရေးရလာမယ်ခွင့်ရေးကျန်တဲ့ခွင့်ရေးတွေဆိုတာရှိလာနိုင်တယ်ကျွန်တော်တို့6မြို့ကကျွန်တော်တို့တီးတလောက်1990နောက်ပိုင်းမှာအဲလိုဝင်ခွင့်မရခဲ့တဲ့အတွက်အဲလိုနိုင်ငံအဖြစ်ကနှုတ်ထွက်ခဲ့ရတဲ့အတွက်ညာကြီးခက်ခဲရှိခဲ့တယ်1990ရဲ့အရင်မှာလောက်သမားတယောက်ရဲ့မိသားစုကမစကျွန်တော်ဒီမှာတွေ့နေရတဲ့ရေနံစေးရုံဆိုတာကျွန်တော်တို့ဝန်ထမ်းနေတဲ့ဝန်ထမ်းမိသားစုတွေကိုတက်တက
6 ကဝန်ထမ်းမြို့တော့ဝန်ထမ်းမြို့ဆိုတော့အရင် manager တွေကအရင်တော့ 6 GM manager တွေကစစ်တပ်ကလာတဲ့လူတွေအဲ့တော့သူတို့တွေကအကြောက်တရားရင်ကဝန်ထမ်းတွေကိုဖိနှိပ်ထားတယ်ဝန်ထမ်းတွေကအခုအချိန်ထိပြောဖို့ဆိုဖို့တောင်မှပါစမဟာရေဘူးဟားလိုက်တာနဲ့နေပြောင်းမယ်အလုပ်ဖြုတ်မယ်မိသားစုကဒုက္ခရောက်မှကြတော့ဝန်ထမ်းတွေက မှန်အောင်မှန်တဲ့အတိုင်းပြောရရမယ်ဆိုတဲ့တက်တီကိုမွေးစီခြင်းတယ်ကချင်ပြည်နယ်မြစ်စုံစီမံကိန်းကိုနှစ်ထောင်ဆက်တက်ခုနှစ်မှာစတင်ခဲ့ပါတယ်။တဘာပတ်ဝန်းကျင်ကိုဆိုးဆိုးရွားရွားထိခိုက်စေတယ်ဆိုပြီးတော့ဝေဖန်တန်တွေညံခဲ့လို့သမရဦးသိန်းစိန်ကသူ့လက်ထက်မှာတော့ဒီမြစ်စုံစီမံကိန်းကိုရပ်နားခဲ့ပါတယ်။နောက်တက်လာမှာတဲ့အစိုးရလက်ထက်မှာရောဒီမြစ်စုံစီမံကိန်းဟာဘယ်လိုတွ
င်းပေါ့2011ကနေပြောမှစပြီးတော့လုပ်ခဲ့တယ်တော်တော်များလည်းလှုပ်လှုပ်ရှားရှားဖြစ်ခဲ့တယ်ဒီသမရဦးသိန်းစိန်လက်ထက်မှာလည်းဒါကိုသူ့လက်ထက်မှာတော့ရက်မယ်ဆိုတော့သူအဲ့မှာအမှတ်တိတော်တော်များများယူသွားတာလည်းရှိခဲ့ပေါ့ဒါပေမဲ့အခုကအစိုးရအပြောင်းလဲရဖြစ်တော့မှာနော်ဆိုတော့ဒီမြစ်ဆုံစီမံကိန်းပေါ့အမလည်းဟိုတလောကဒီတရုတ်ကိုသွားတော့ဒီCPI ယူနန်ကတောင်ရှိတဲ့လူတွေနဲ့လည်းတွေ့ဖြစ်ခဲ့တယ်ပြောအဲ့တော့သူတို့နဲ့ရောဘာတွေများပြောဖြစ်ခဲ့လဲအဓိကတော့ကျမတို့ဒီတရုတ်မြန်မာလို့ပြောလို့ရှိရင်တော့နိုင်ငံကတော့ဒီမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုလို့ပြောရင်လျှက်စစ်ကန်တားနဲ့ဆိုရင်တော့ CPI ယူနန်ကပဲထပ်မံပြီးတော့มาလုပ်မယ်ဆိုရင်တော့သူတို့ကလွှဲရင်တခြားကုမ္ပဏီတွေကဝင်ဖို့လမ်းသိမ့်မရှိဘူးလို့ယူဆတယ်ပေါ့ဆိုရင်နိုင်ငံကမြန်မာနိုင်ငံနဲ့လည်းအနီးဆုံးဖြစ်နေတယ်လောလောဆယ်မစ်ဆုံတာမကတခြားတော့ဒီအရာဝတီမြေရဲ့အထက်ပိုင်းကဟာကိုပါတခါတည်းသူတို့က contract တခါတည်း license တစ်ခုထဲမှာပဲယူထားတာဖြစ်နေတဲ့အခါကျတော့ဒီမြစ်ဆုံတင်မကပဲတခြားတော့လုပ်ငန်းတွေပါဘလို့ဆက်လုပ်မလဲဆိုတာကျွန်တော်တို့သိချင်တာလေအဓိကဖြစ်ခဲ့တယ်ပေါ့ဒါကြောင့်မို့တွေ့ဆုံတာဖြစ်တယ်ပေါ့နော်အဲ့တော့မြစ်ဆုံနဲ့ပတ်သက်လို့ရှင်တော့နိုင်ငံစလုံးဒီပဋိပက္ခမဖြစ်ပဲအကောင်းဆုံးအဖြေဘလို့ရှာမလဲပြီးရင်တရုတ်နိုင်ငံဘက်ကအချမ်းစထူးထမင်း CPI ယူနန်ဘက်ကအချမ်းကဘလို့ပုံစံမျိုးနဲ့သဘောထားပြီးဘာဆက်လုပ်ဖို့ရှိတယ်လဲဆိုတဲ့အကြောင်းကိုကျွန်တော်တို့မေးမြန်းခဲ့ကြပါတယ်ရှင်သူတို့ဘက်ကရောဗာများပြောခဲ့တာရှိအဓိကတော့သူတို့အနေနဲ့နားလေတာကလည်းမြန်မာနိုင်ငံမှာဒီအရရက်ဆိုင်နေဆိုတာဟာပြည်သူလူထုတောင်းဆိုလို့ပဲမဟုတ်ပဲဒီနိုင်ငံရေးအရလိုအပ်တဲ့အတွက်ကြောင့်မလို့အတုံးချခဲ့ခြင်းလို့သူတို့နားလေသဘောပေါက်ထားကြောင်းကိုလည်းပြောပြပါဗျ။အဲ့တော့ကျမတို့အနေနဲ့လည်းမြန်မာနိုင်ငံကပြည်သူလူထုရဲ့သဘောဆန္ဒကိုသမရဦးသိန်းစိန်အဲလိုက်နာပြီးတော့မှအလိုလိုက်ပြီးတော့မှရက်ဆိုင်ခဲ့တာမဟုတ်ဘူးဆိုတာလည်းကျမတို့ဘက်ကလည်းတော်တော်လေးအယူဆအဲ့လိုခိုင်မာကြပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအချိန်မှာကချင်ဒေသမှာဆိုရင်တိုက်ပွဲတွေလည်းဖြစ်နေတယ်တနိုင်ငံလုံးမှာလည်းဒီအစိုးရတစ်တက်ခါစဆိုလို့ရှိရင်အစိုးရတစ်အတွက်အမှတ်ယူစရာဆိုလို့ရှိရင်လည်းဒီမြစ်ဆုံကိုယာယီရက်ဆဲချင်းဟာအမှတ်အရန်ကိုမှဒီနိုင်ငံတကာရဲ့အသိအမှတ်ပြုအဲ reformist အနေနဲ့ကိုအတွင်းအဲဒီပြုပြင်ပြောင်းလဲရေးလုပ်တဲ့လူအနေနဲ့ကိုတမရဦးတိန်စိန်ကိုအမှတ်မြင့်တက်သွားစေတာလည်းဖြစ်တယ်ပေါ့နော်။ဒါကြောင့်မို့လို့ဒီအချိန်မျိုးမှာဒီအစိုးရအသိကိုပြန်လွှဲပြောင်းတဲ့သွားတဲ့အခါတမရဦးတိန်စိန်တမရဆက်မဖြစ်ခဲ့တော့ဘာလုပ်မလဲပေါ့။အဲ့ဒါကိုကျမတို့တော်တော်လေးပြန်ပြီးဆွေးနွေးကြပါလေရှင့်။ဟုတ်ကဲ့။အခုလောလောဆယ်ကတော့ဒါ NLD ကတော့ဒါအစိုးရဖွဲ့နိုင်တာတိတ်ချသွားပြီလေ။ဆိုတော့သူတို့ဒါအစိုးရဖွဲ့လာမနောက် NLD ကတခါပြောထားတာလည်းရှိရဲ့။
ဒီမြေဆုံစီမံကိန်းဆက်လုပ်မလားရပ်မလားဆိုတဲ့ဟာကိုဒီအစိုးရဖွဲ့ပြီးမှသာပြောနိုင်တယ်လို့ပြောခဲ့တယ်နောက်တစ်ခါကျတော့ဒေါန်ဆန်းစုကြည်ဒီကချင်မှာဒီကမ်ပိန်းလုပ်တဲ့အခါတော့လည်းသူပြောခဲ့တာရှိတယ်ဒီမြေဆုံစီမံကိန်းကိုရပ်မလားဆိုတာနဲ့ပတ်သက်ပြီးသူအနေနဲ့ဒီစာချုပ်ကိုကြည့်အောင်မှာပေါ့စာချုပ်ထဲကဘယ်လိုချုပ်ထားလဲဆိုတာသူအနေနဲ့မသိသေးတဲ့အတွက်ဒီချိန်မှာပြော
ကျွန်တော်တို့နိုင်ငံရေးအရာတင်မကပဲတနိုင်ငံရုံးနဲ့ရုံးချုပ်ရေးကိစ္စပါထည့်သွင်းစဉ်းစားရမယ်လို့မျှော်လင့်ပါတယ်ရှင့်။ဘာဖြစ်လို့လဲဆိုရင်နံပါတ်1ကတော့ဒေါက်တာအောင်ဆန်းစုကြည်နဲ့သဘောတူပါတယ်။စာချုပ်မှာဗာရေးထားတယ်လေ။ဥပမာဆက်လုပ်မယ်ဆိုရင်ဘလောက်နှုန်းနဲ့ဘလို့အကျိုးစီးပွားကိုခွဲဝေမှာလဲ။ပြီးလို့ရှင့်မလုပ်ဘူး။အကြွေမြတ်ဖြတ်ခဲ့တည်ရှိတော့ဘာလို့မှာလ
ဒီပြူဟာချနိုင်မယ်အဖြေချနိုင်မယ်လို့မျှော်လင့်နေရှင်ဒါကြောင့်မလို့ဒီစာချုပ်ကြည့်ဖို့ကတော့နံပါတ်1အရေးကြီးတာဖြစ်ပါတယ်ဒါပေမဲ့နံပါတ်2ပြည်သူလူထုနဲ့မြန်မာနိုင်ငံသားများရဲ့ရှုထောင့်ကနေပြန်ကြည့်မယ်ဆိုလို့ရှင်ဒေါက်အောင်ဆန်းစုကြည်တက်တက်မတက်ဘဲမိဒီအစိုးရတက်စီကမှစာချုပ်မှာမိတို့ပင်ရေးထားစီကမှမြန်မာနိုင်ငံရဲ့ပင်မမြစ်ဖြစ်တဲ့အရာကိုဒီမြစ်လို့ပြောလိုက်လို့
ဒီအနယ်ဒီရဲ့စီမံခန့်ခွဲမှုစွမ်းရည်ကိုကျမတို့ဘယ်တော့မှမမြင်ခဲ့သေးဘူးပေါ့နောက်တစ်ခုကတော့အဲ့ဒီအနယ်ဒီရဲ့မင်ဘာအစိုးရအသစ်ထဲမှာပါဝင်မဲ့လူတွေထဲမှာနှီးပညာအရကျွမ်းကျင်မဲ့လူတွေဘယ်လောက်ပါမှာလဲဆိုတာလည်းမသိဘူးပေါ့အဲ့တော့တို့မပါရင်လည်းပြဿနာတော့မရှိသေးပါဘူးပြင်ပမှာရှိတဲ့နှီးပညာရှင်များပေါ့ဥပမာဆိုရင်ဦးဝင်းမျိုးသူလိုမျိုးပေါ့လေတို့တွေဥမ္မာမောင
down don't a loopons and you let Jambi Miamare. Daddy Magabe, et a soara, let Pinanchi, she de Lujamaro, you sabare. But you know, less we know, the Leshi party were USDP, Ganibi, Ochoni, let Chima, the Cuckoo Maui, and Missy Doubtout Jim, a poet in Madame Yavare. Dabi met NLD, the Marin Dwaris, the Kapa Longa, Wine Bim Yautara, Pitta, Dwejamulu, then you told me, the Rogo, Temma be met to news or Imadan Shadwan and Dwejamulu, NLD, the Marin di Shido. Lame soya da mayun di shido, jamaru to andia putina in the loo you sare, daro be to the only nejama you da dali won cantaravashe. Okay, Gulu, Shinda de Dari, Tinu de Marashi, Sujima. Did you better? You got two seasons or Dimave and Alayabare, told me that season in Alongo, YouTube, Facebook, and DBB was I Malachishuna Mare. You got when a better day than any video, a double name, people logenes or not, DBB 5 hour, people yabby, a lashing at DBB dot and a gule, people name mare, Jesu Abbey, Jesu de Marashi.